ကျွန်တော်ကအလုပ်ခွင်တဲ့ဝင်လိုက်တဲ့အချိန်မှာဒီစာနယ်ဇင်းပေါ်မှာဖြတ်တန်းခဲ့ရတယ်စာနယ်ဇင်းပေါ်မှာဖြတ်တန်းခဲ့ရတဲ့အခါကျတော့ဘာဖြစ်တယ်လဲဆိုတော့ဒီစင်စာဆိုတဲ့ကိစ္စကြီးနေတူကဖြတ်တန်းနေရတယ်ဥပမာမဂဇင်းတော်တော်ဒီဇိုင်းလုပ်တယ်ဒီဇိုင်းကစင်မပြေဘူးတခုခုကဘာဖြစ်တယ်ဆိုရင်ဘာမှမဟုတ်တာလေးတခုနဲ့ဆိုတော့စင်စာဖြတ်တာဗျစင်စာဖြတ်တယ်နောက်
ပါကျွန်တော်အရင်တော့သုံးမှတ်မိတယ်ကျွန်တော်ဒီလောကထဲမှာငွေတော့မဂဇင်းတွေဖတ်လို့ရှိရင်စပင်းစရာလေးတစ်ခုနဲ့ငွေမင်းတွေတော့ပြီးဖြတ်တာမျိုးလို့ပေါ့နော်စာတွေကိုအတောင့်လိုက်ဟိုတမျက်နှာလုံးငွေမင်းတုတ်ချလိုက်တာမျိုးတားရုပ်ဆိုတာပဲစာရေးစရာတယောက်ကအမှုပညာသမားတယောက်ကဘလောက်ပဲခံစားထားဒီဟာကြီးကိုသူတို့ကသူဘာမဟုတ်တဲ့ကိစ္စလေးတစ်ခုနဲ့သူတို့ရဲ့ဘာမဟုတ်တဲ့သူတို့မဟုတ်တာလုပ်ထားတဲ့ဟိုကိစ္စလေးတစ်ခုပေါ်သွားမှစိုးတာတစ်ခုဂျဲနဲ့ရစရာမရှိအောင်ဖျက်လို့ဖျက်စီးလုပ်တယ်ဒီ censorship လုပ်တယ်ဆိုတဲ့ကိစ္စကိုဘလူနီနဲ့မှကျွန်တော်စတဲ့ရလည်းမကြိုက်ခဲ့ဘူးလုပ်ငန်းခွင်နဲ့ရောက်တော့ကိုကိုယ်တိုင်နဲ့ကြုံရတယ်တိုင်းပြည်ကဘာဖြစ်သွားပြီညာဖြစ်သွားပြီတော်သူဘာဖြစ်သွားသွားညာဖြစ်သွားသွားဒါကအရေးမကြီးဘူးခုချိန်ကြီးတွေဒီ censorship ဆိုတဲ့ကိစ္စရှိတယ်နောက်တစ်ခုကကျွန်တော်ကိုယ်တိုင်ပြင်းပြင်းထန်ထန်ကြုံခဲ့ရတစ်ချက်ရှိတယ်2002ခုနှစ်ကကျွန်တော်လောကနဲ့ပြည်ပြခန်းမှာကျွန်တော်ရပထမဦးဆုံးပြဝေးပြတယ်2002ကအဲ့တော့ပြတော့အဲ့တုန်းကကျွန်တော်ရေးတာဒီဟိုစီသေးနဲ့ရိုးရိုးပဲ landscape တွေရေးတာများတယ်ဒါပကြီးလည်းရေးနေတဲ့အချိန်ဟို academic ကိုလေ့လာနေတဲ့အချိန်ဆိုတော့ဒါပေမဲ့အဲ့ဒီကားတကားမှာကျွန်တော်မှတ်မှတ်ရတာတကားလုံးကအနီရောင်မြရေးတာအနီနဲ့အဝါပါပါလေးပဲပါပါတယ်အနီရောင်နဲ့တကားလုံးကိုဖျောက်ရေးဒါပေမဲ့အဲ့ရှုခင်းအဲ့ဒီပွဲမှာဘာမှမပေါင်းတာဘာဆက်ကြွမှမပေါင်းဒါပေမဲ့အဲ့ဒါကိုစီစီရေးဆိုပြီးတော့ရောက်လာတဲ့လူအဲ့ဒီတုန်းကတော့လေစီစီဆိုတာလူတိုင်းကဖင်တော်ကြောက်နေရတဲ့ဟာကြီးလေအဲ့ခါကျတော့စီစီရေးကလာကြည့်ပြီးတော့အဲ့ဒီကောင်ကိုလက်ညှိုးထိုးပြီးတော့မင်းဟာတဲ့ဟိုနိုင်ငံရေးယူဆပါနေတယ်တဲ့အဲ့ဒီအချိန်မှာကျွန်တော်ရေးတဲ့အချိန်မှာကျွန်တော်ခံစားချက်ကဘာမှမဟုတ်ကျွန်တော်ခံစားတာအဲ့ဒီအချိန်မှာကျွန်တော်ခံစားနေရတဲ့ depression တွေတစ်ခုခုပေါ့နော်အဲ့ဒါမျိုးပဲရှိတယ်ဘာနိုင်ငံရေးတွေပါကျွန်တော်စိတ်ဝင်စားဘူးစိတ်ဝင်စားတော့ကလူရဲ့လွတ်လပ်ခွင့်ကိုပဲစိတ်ဝင်စားတယ်နိုင်ငံရေးတော့ဘယ်အစိုးရတက်တဲ့လွတ်လပ်ခွင့်အပြည့်အဝရနေသူတို့ကအစိုးရပဲရှင်းရှင်းပဲဘာသူတို့အတွက်ကျွန်တော်ဘာလို့မှအနောက်ရှက်လည်းမဖြစ်ဘူးကြားတယ်ဒါပေမဲ့ကျွန်တော်ရိုးရိုးသားသားရေးလိုက်တဲ့အရာလေးတခုကိုသူကဒီကားကိုပြခွင့်မပေးဘူးဆိုတဲ့ခါကြီးကတော်တော်ခံစားရတယ်ဗျဒီ gravity medium ကိုကျွန်တော်စိတ်ဝင်စားသွားတဲ့အခါမှာကျွန်တော်ပထမဆုံးစာရေးပေးတဲ့အကြောင်းအရာဒီ media freedom ဟိုဒါဟို gravity စစ်စစ်ရလို့လည်းပြောချင်မှပြောနိုင်မယ်ဒါမှမဟုတ်ဟုတ်ချင်မှလည်းဟုတ်နိုင်မယ်ဒါပေမဲ့ဒါဟာကျွန်တော်ခံစားချက်ကို express လုပ်လိုက်တာအဲ့တော့ကျွန်တော်ခံစားချက်ကိုကျွန်တော်လိုပဲပေါ့နော်တခြားသူတွေလည်းခံစားနေရတဲ့လူတွေရှိရင်လည်းသူတို့ရှိမှာပဲဆိုတော့အတိလေးစိတ်လေးတစ်ခုနဲ့လည်းပဲဒါဟာကိုလုပ်လိုက်မိတာလူပညာနဲ့ဒီ censorship ဆိုတဲ့ကိစ္စဟာတရားတလန်းတန်တလန်းပဲဒီ media freedom နဲ့ပတ်သက်တဲ့ကိစ္စကိုတော့ခုချိန်ထိလည်းပြင်းပြထန်ထန်ဆန့်ကျင်နေတယ်